Women can do it လို့ခေါ်တဲ့မစ်စွိုင်းရဲ့အမျိုးသမီးဖွဲ့ဟာအမျိုးသမီးလွှတ်တော်ကိုယ်စားလှယ်လောင်းအများပြားဝင်ရောက်ရှင်ပြိုင်တဲ့ဒေသတွေမှာအမျိုးသမီးတွေကိုမဲ့ပေးရေးလှုံ့ဆော်မှုတွေကိုပြုလုပ်နေပါတယ်။ဘာကြောင့်လုပ်နေရသလဲ။ဘယ်ဒေသတွေမှာလုပ်မလဲဆိုတာကိုမီဇီမာရုပ်သံသတင်းတော်ခင်စုကြည်သတင်းပေးပို့ထားပါတယ်ရှင်။ကရင်ပြည်နယ်မြို့တော်ဖအံမြို့မှာမိုးရေရွာနေပေမဲ့အမျိုးသမီးအမတ်လောင်းတွေကိုမဲ့ပေးကြဖို့အတွက်လှုံ့ဆော်မှုတွေကိုလုပ်နေကြပါတယ်။မေဆွမ်းကြီးက Women Can Do It ဆိုတဲ့အမျိုးသမီးအဖွဲ့နဲ့ဒေသခံစေတနာဝန်ထမ်းတွေကမဲဆန္ဒရှင်တွေကိုရွေးကောက်ပွဲကျင်းပမဲ့နိုဝင်ဘာ၈ရက်နေ့မှာမဲသွားပေးဖို့အမျိုးသမီးကိုယ်စားလှယ်လောင်းတွေကိုလည်းမဲပေးချဖို့စီရင်တိုက်တွန်းနေကြတာပါဒီလိုလှုံ့ဆော်မှုတွေကိုပြုလုပ်ရတာနဲ့ပတ်သက်ပြီးမေဆွမ်းကြီးရဲ့ Program Manager နော်အေးလိုင်ကခုလိုရှင်းပြထားပါတယ်။ဘာလို့အဓိကတော့ဒီလောလောဆယ်ပေါ့နော်။ဒီအမျိုးသမီးတွေရာလည်းပဲဒီမဲစင်းထဲမှာပါဝင်မှုနည်းတယ်။နောက်အမျိုးသမီးတွေမဲပို့ပြီးတော့ပေးလာဖို့ရန်အတွက်ရည်ရွယ်ပြီးတော့အမျိုးသမီးတွေများများကိုဝင်ပြီးတော့ဝင်ရွေးဖို့ရန်အတွက်နော်ဝင်ပြီးတော့မဲပေးဖို့ရန်အတွက်ရည်ရွယ်ပြီးတော့ကျွန်တော်တို့အဓိကတော့အမျိုးသမီးတွေကိုမဲပေးဖို့ရန်အတွက်ရည်ရွယ်ပါတယ်။မေဆွမ်းကြီးဖွဲ့အနေနဲ့အခုလိုအမျိုးသမီးတွေကိုမဲပေးဖို့လှုပ်ရှားမှုတွေကိုကရင်ပြည်နယ်ဖအံမြို့မှာပထမဆုံးစတင်ဆောင်ရွက်လိုက်တာဖြစ်ပါတယ်။ဒီလှုပ်ရှားမှုမှာဒေသခံစေတနာဝန်ထမ်းလူငယ်တွေလည်းပူးပေါင်းပါဝင်ခဲ့ကြပြီးရွေးကောက်ပွဲမှာမဲပနမဲပေးရမယ်ဆိုတာနဲ့ပတ်သက်ပြီးရှင်းပြတာတွေ၊ရွေးကောက်ပွဲကျင်းပမယ့်ရက်ကိုအသိပေးပြောကြတာတွေ၊ပါဝင်ရှင်ပြိုင်ကြမယ့်အမျိုးသမီးကိုယ်စားလှယ်အပေါ်စိတ်ဝင်စားမှုရှိအောင်လှုံ့ဆော်ပေးတာတွေကိုဖအံမြို့ဈေးကြီးဝင်းကျင်၊အိမ်နူမြို့နယ်ဝင်းကျင်တာမညတောင်ဝင်းကျင်နဲ့ကြာအင်းစိတ်ကြီးမြို့နယ်ဝင်းကျင်တွေမှာပြုလုပ်ခဲ့ကြပါတယ်။တချို့လူတွေကကြတော့အရင်စိတ်ဝင်စားကြတယ်ဗျာ။ဘာကြောင့်ဘသူ့အမဲပေးဘသူ့မိန်းကလေးဝူမန်လို့တမယ်တက်ပြီးတော့တို့ရောအဲ့လိုမျိုးစာရွေးကတ်တယ်စာဆောင်တွေဝေလက်ကန်စာဆောင်ဝေအဲ့ဒီလိုတို့အရင်စိတ်ဝင်စားကြတယ်တချို့ကကြောင့်တချို့ကကြတော့မိန်းကလေးတွေကိုမဲပေးဖို့စီယုံတဲ့နေရာမှာတို့ကမိန်းကလေးတွေပဲပေးရမှာလားယောက်ျားလေးတွေပေးကြမလို့ဘောတို့ကြတော့လေဘာကမိန်းကလေးဆိုတော့အမေပဲပေါ့အမေကိုပဲမဲပေးမှာပေါ့အဲ့လိုမျိုးတွေကျွန်တော်တွေးကြုံခဲ့ရပါတယ်။ဒါအပြင်မေဆွမ်းကြီးအနေနဲ့အမျိုးသမီးလွှတ်တော်ကိုယ်စားလှယ်ဦးရေအများအပြားဝင်ရောက်ရှင်ပြိုင်မဲ့မြို့တွေမှာလည်းအခုလိုလှုပ်ရှားမှုတွေကိုဆက်လက်ဆောင်ရွက်သွားအောင်မယ်လို့ဆိုပါတယ်။ကျွန်တော်တို့ဒီနှစ်2015ခုနှစ်ဒီလိုရေကောက်ပွဲအတွက်နေရာ5ခုတော့ရထားရပေါ့နော်။ပထမတနေရာကတော့ဖအန်၊ဒုတိယတနေရာကတော့ဒီကြိုက်မရောပဲ။ကြိုက်မရောနောက်ရေလဲပါတယ်။နောက်သတုထကတော့ရန်ကုန်နဲ့နောက်ပြင်စမကတော့ဒီတောင်ရှမ်းမှာလှုပ်ဖို့ရန်အတွက်ရည်ရွယ်ထားပါတယ်။အဓိကတော့ကျမတို့အမျိုးသမီးကိုယ်စားလှယ်များဝင်ရောက်ရှင်ပြိုင်မဲ့နေရာနဲ့အကောင်လုံး coverage ဖြစ်အောင်ကျမတို့အဲ့အဓိကဒီ5နှစ်ရောက်ရွေးချယ်ချက်ဖြစ်ပါတယ်။အခုလိုလှုံ့ဆော်မှုတွေကိုပြုလုပ်သွားမဲ့ဒေသတွေမှာအမျိုးသမီးကိုယ်စားလှယ်လောင်းပါဝင်ရှင်ပြိုင်မှုများနေတာဖြစ်ပြီးကရင်ပြည်နယ်မှာတော့ပြည်သူ့လွှတ်တော်မျိုးသားလွှတ်တော်နဲ့ပြည်နယ်လွှတ်တော်အတွက်ပါဝင်ရှင်ပြိုင်မဲ့အမျိုးသမီးကိုယ်စားလှယ်လောင်း35ဦးရှိကြောင်းသိရပါတယ်ရှင်။